ီနေ့အတွင်းကျွမ်းကျင်အလုပ်သမား9000မွေးထုတ်ပေးနိုင်မှုအတွက်စီမံချက်ချမှတ်ထားတယ်လို့အလုပ်သမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနပြည်ထောင်စုဝန်ကြီးကပြောကြားလိုက်ပါတယ်။ဟေမာဝင်းကသတင်းပေးပို့ထားပါရရှင်။ဇန်နဝါရီလ14ရက်နေ့ကမြန်မာနိုင်ငံကုန်သည်စစ်မှုအတင်းကျုံမှာအလုတ္တမကျွမ်းကျင်မှုစံတတ်မှတ်ချက်အတိမတ်ပြုလက်မှတ်ပေးအပ်ပွဲမှာပြည်ထောင်စုဝန်ကြီးကပြောကြားလိုက်တာဖြစ်ပါတယ်။လက်ရှိချိန်ထိကျွမ်းကျင်မှုစံတတ်မှတ်ချက်လက်မှတ်ကိုတော့အရာကွန်ပြုပြင်ရေး၊ပေးရန်၊အထည်ချုပ်၊ဂဟေစတဲ့အလုတ်ကန်၁၉မျိုးကိုလက်မှတ်ထုတ်ပေးနေတာဖြစ်ပါတယ်။ဒီကျွမ်းကျင်မှုအဆင့်ဆိုတာတနေ့3 4အထိရှိတယ်။နေပြည်တော်လည်းပဲအများကြီးရှိတာပေါ့နော်။အခုတော့အဆင့်နှစ်လောက်ပဲပေးနိုင်သေးတယ်။အဆင့်တက်မြန်မာရဲ့အဆင့်တွေပေးဖို့စူးစားနေတယ်အဲလို့အဲ့လိုစူးစားတဲ့အခါမှာလည်းပဲဒါအစိုးရဌာနနဲ့တခုတည်းနဲ့မပြီးဘူးတော့ဘာဖြစ်လဲလှုပ်ရှင်နေလဲပါမယ်အလို့သမားတွေလည်းပါမယ်အထောက်ကူပြုတဲ့နိုင်ငံတကာအဖွဲ့အစည်းတွေပါမယ်ဒီဖွဲ့တွေစုပေါင်းလှုပ်ဆောင်မှသာလင်တဖြည်းဖြည်းတက်လှမ်းနိုင်မှာဖြစ်တယ်အခုတော့ဟိုအတိုင်းအတာတခုထိအောင်မြင်နေတယ်ဒါမဲ့2019ခုနှစ်မှာလည်းပဲဒီတွန်းကျင်လှုပ်သား9000အထိဒါမွေးထုတ်သွားမယ်လို့ဝန်ကြီးဌာနကရည်မှန်းချက်ထားပြီးတော့မှဆောင်ရွက်နေတယ်အလုတ်တမားကျွမ်းကျင်မှုစံတမတ်ချက်မှာအဆင့်40သတ်မှတ်ထားပြီးပြည်တွင်းမှာတော့လက်ရှိချိန်ထိကျွမ်းကျင်မှုစံတမတ်ချက်အဆင့်1အထိသာထုတ်ပေးနိုင်သေးတာဖြစ်ပါတယ်။ဒီနေ့ကျွမ်းကျင်မှုလက်မှတ်ပေးအပ်ပွဲမှာတော့အဆင့်1မှာအလုတ်တမား145ဦး၊အဆင့်2မှာအလုတ်တမား106ဦး၊စုစုပေါင်းကျွမ်းကျင်လုတ်သား252ဦးကိုပေးအပ်ခဲ့တာဖြစ်ပါတယ်။နိုင်ငံတကာနဲ့ရှင်းမယ်ဆိုရင်တော့နိုင်ငံရေမောင်တန်းနိုင်တဲ့ကျွမ်းကျင်မှုစံတမတ်ချက်လေးတခုရှိထားတဲ့နဲ့ထင်လို့တက်ရအောင်ဖြစ်ပါတယ်။ဒီလက်မှတ်ကြားထားရင်တော့လောက်ကန်ခွန်လန်းကြီးအများကြီးတိုးတက်နိုင်မယ်လို့ထင်ပါတယ်ဟုတ်အားကြောင့်တက်ရပါဘူး2014ခုနှစ်ကစပြီးအလုတ်သမားတွေရဲ့ကျွမ်းကျင်မှုစံတမတ်ချက်လက်မှတ်ကိုထုတ်ပေးနေတာဖြစ်ပြီးလက်ရှိချိန်ထိအလုတ်သမား1000နီးပါးကိုထုတ်ပေးနိုင်ခဲ့ပြီဖြစ်ပါတယ်ကျမဟေမာဝင်းပါ